ရေလက်တန်တော်ရရှင်များမင်္ဂလာပါဒီတစ်ပတ်မြေမိကြားမိသမျှအစီအစဉ်မှာတော့စူစကာစစ်စင်ရေးပဲလှည့်လာတဲ့စူစကာဂျပုဆိုတဲ့ခေါင်းစဉ်နဲ့ပြောပြမယ်ဗျို့တော်ရရှင်တို့ရေစူစကာပုံနာကလှူတာအကုံစားလို့ဗိုက်ကားပြီးတေပွဲဝင်ခဲ့ရတာအခုခေတ်စူစကာတွေကတော့ဘယ်သူမှမလှူပဲနဲ့စူစကာဂျပုနဲ့ပေါင်းစားရင်သဘိုးနေကိန်းစိုက်နေပြီဗျို့ကုံစင်းနှုံတက်လာပြီဆိုရင်စီးပွားရေးလုပ်ငန်းရှင်တွေကိုဝိတမလောဘသားတွေကြောင့်ဆိုပြီးအမြဲလွှဲချတာအခုမှတော့မဟုတ်ဘူးဗျ1968လောက်ကလေးကနေဝင်ရဲ့မဆလာအကွက်တွေအဲ့ဒီတုန်းကဆိုရင်စံစီစားဖွဲနုဖွဲချမ်းမဆလာပါမချမ်းကုံစီအမျိုးပေါင်း450ကျော်တောင်စစ်တပ်ကထိန်းချုပ်ခဲ့တယ်ဆိုပဲဗျအခုလဲမင်းအောင်လှိုင်ကကုံစင်းနှုံတက်လို့ဆိုပြီးစံစီလုပ်ငန်းရှင်တွေကိုယာချီဖမ်းလိုက်တယ်တဲ့ဖန်းတဲ့နေကစပြီးကုံစင်းနှုံကြမကြမသိဘူးဈေးကွက်မှာဘာပစ္စည်းမှဝယ်မရတော့ပဲစီတွေပြက်လက်ကုန်တာပဲတွေ့တယ်ဗျို့စီးပွားရေးသမားတွေကအဲ့လောက်ဘယ်အမလဲဗျရောင်းရင်ရှုံးပြီးတော့မရောင်းရင်မြတ်တက်ခဲ့ဘသူဖန်တီးတာလဲဘယ်မိတ်ကြုံမဆဲခြင်းဘူးနော်ဘယ်မအလားဖန်တီးတာလဲစဉ်းစားစားကြည့်ကြဗျာဒင်းတို့ပြောတယ်ဝိတမလောဘသားကရောဘသူတွေလဲအောင်ပြေဆုံးလားခင်သီရီတက်မော်လားအခုဖမ်းတဲ့စီကုံတွေလားအကုန်သိနေတဲ့ကိစ္စဗျာကျုပ်တို့ပြည်သူတွေဘဝလဲဒီမင်းအောင်လှိုင်ကြောင့်ဘလောက်ထိဒုက္ခများလဲစဉ်းစားသာကြည့်လူတွေအုတ်ချုပ်တဲ့ကဘာမှာ iPhone 50 Pro Max ကို pre-order တင်နေကြချိန်မှာမာလာကျင်ဆိုးဂျပုအောက်မှာနေနေရတဲ့ပြည်သူတွေခင်ဗျာစီ90သားအတွက်ရံမာဖြစ်ပြီးတိုးဝင်နေကြတာမြင်တော့ကျုပ်တို့မလဲပြောချင်တာတခုတော့ရှိတယ်ဗျခမားတို့အဲ့ဒါမှမမှတ်ရင်လဲစက်သားမိုက်ကြပြီတော့ဗျို့မြေလက်တန်ရဲ့တောတာရှင်တို့ရေကျုပ်ကြားတာပြောရရင်မာလာဂျပူးက2000တန်ကိုရေတရာအရန်ထုတ်ချင်နေတဲ့အချိန်မှာကုံစင်းနှုံးနဲ့ဒေါ်လာကရုပ်ပြက်ဆင်းပြက်အရန်ထိုးတက်လာတော့ဈေးကွက်တွေကမောက်ကမဖြစ်တော့အခု2000တန်ကဟုတ်တိပတ်တိထုတ်မရတာတော်တော်ဒေါ်ပွားနေတယ်ဆိုပဲဗျဒါနဲ့ရှက်ရမ်းရမ်းပြီးတော့ကုံစင်းနှုံးတက်လို့လိုက်ဖမ်းရင်နောက်ဆုံးတော့ရှေးဆူရိုးစကားတစ်ခုလိုပဲရွှေသမင်ဘယ်ကထွက်မင်းကြီးတာကထွက်ဆိုတဲ့ဂိမ်းပြန်ဆိုင်နေပြီဗျပထမစောင်းစီကိစ္စလုပ်ငန်းရှင်တွေကိုဖမ်းတယ်စစ်လိုက်တော့အာဂရီကိစ္စတွေပေါ်ကုန်တယ်ထင်ပါတယ်ဗျကုံသွယ်မှုနဲ့ကုံစီစည်းစိမ်မှုမှန်ကန်ပြန်ဆန်ရေးဗဟုကော်မတီအတွင်းရေးမှုဆိုတဲ့ဗိုလ်ချုပ်ရန်အောင်စိုးကိုထပ်ဖမ်းလိုက်ပြန်တယ်တခါရန်အောင်စိုးကလက်ထောက်ထတ်ချတော့မိုးမြင့်ထွန်းလဲပေါ့မိုးမြင့်ထွန်းကသာလက်ထောက်ထတ်ချလိုက်လို့ကတော့အင်းကျုပ်တို့ဒေါ်လာရင်းအင်အားစုတွေဘာမှတိုက်ဆရာမလို့တော့ပဲမာလာအပါဝဲစစ်တပ်တစ်ခုလုံးတော့အာဂရီမှုနဲ့ပွဲသိမ်းပဲဗျို့ဒါတော့မင်းအောင်လှိုင်ကိုဘွားလေးလို့ပြောတဲ့စွထွဘာတွေလက်ထောက်ချအောင်မလဲခဏသာစောင့်ကြည့်ဗျို့စစ်တပ်ထဲမှာမင်းအောင်လှိုင်နဲ့လက်ဖက်ချောက်ကိုပြန်အုပ်နိုင်မယ်အုပ်စုတစုမကြခင်ပေါ်လာတော့မယ်ဆိုတော့ကြုတ်ကြိုးမြင်နေတယ်နော်အခုဆိုရင်တယ်လီနော့ကြီးကိုပြန်ဝင်လိုက်တဲ့ရွှေပြိုင်းပြူအုပ်စုကြီးကခရိုနီသိန်းဝင်းစော်ကြီးလည်းအစ်စ်ခံနေရတယ်ဆိုတော့မင်းအောင်လိုက်သူသမီးလေးခင်သီရီတက်မွန်ကမိုက်တဲ့အခြေအနေမကောင်းလို့တယ်လီနော့ကြီးများမျက်စိကျတာလားဒါမှမဟုတ်ရင်ตาလေးအောင်ပြေဆုံးကရွှေပြိုင်းပြူလေးလိုချင်လို့ပူဇော်လို့လားတခုခုတော့တခုခုပဲဗျို့မြေလက်တိုင်ရဲ့တော်တာရှင်တို့ရေအခုဆိုရင်ဒီကရက်တွေကြောင့်ကြံတဲ့စီးပွားရေးသမားတွေလည်းရှောင်သူရှောင်လုပ်ငန်းရက်သူတွေရက်နဲ့တိုင်းပြည်စီးပွားရေးကတော့ခွေးဆွဲခံရတာထက်နာပြီဗျို့ကျုပ်ပြောချင်တာကအခုလို့စူစကားချင်းဂျပုကရုံးပေါ်ထိတ်ကွက်တဲ့ကိစ္စခံနိုင်ရင်ခံကြပေါ့မကြခင်တယောက်ပြီးတယောက်လက်ထောက်ချရင်ကနေတန်ခွင်းစွတ်ခံရတဲ့ရှင်ဘရင်လို့နောက်ဆုံးမအားလားဂျပုလေဘင်းကြီးပဲတန်ခွင်းစွတ်မလားစီဘွားကူတန်ကအောင်နိုင်ဦးကြီးလေပင်ပဲတန်ခွင်းစွတ်မလားကျုပ်တော့မြင်ရောင်ရင်းနဲ့အားရှိတဲ့ဗျို့အခုလိုမိုးမြင့်ထွန်းစိုးထွတ်ရန်အောင်စိုးခရိုနီသိန်းဝင်းစော်ဒီလိုဇက်တူသားတွေအထိမဟာလာလှုပ်တာကြည့်ရင်ကြံတဲ့အယိုးရင်ကတ်စားနေတဲ့စစ်ဘိုလ်ချုပ်တွေဝင်ကြီးဝင်လေးတွေခရိုနီခရိုပြားတွေကိုကျုပ်တခုအကြံတော့ပေးမယ်နော်ခမားတို့အလှည့်မရောက်ခင်မအားလားစူစကားဂျပုကို
မြန်မြန်ဆွဲစီနိုင်မှုလို့မယ်နော်ကဲကဲကဲတော်ရရှင်တို့ရေဒီတစ်ပတ်ဒီမှာနားပြီးနောက်တစ်ပတ်ပြန်ဆုံကြအောင်မယ်ဗျို့တော်ရရှင်များကျမ်းမာကြပါစေဗျာ